ကိုရဟောင်းချန်နယ်ရဲ့ပေးတင်ချစ်ပရိသတ်များအားလုံးပဲမင်္ဂလာပါရှင်ဒီကနေ့မှာတော့ဆရာမင်းသိန်းခိုင်ရွှေရန်ထူးလင်းရဲ့ခုနှစ်ကနန်းသမားများအတွက်2022ခုနှစ်တနစ်စာဟော့စတန်ကိုတင်ဆက်ပြီးသွားမှာဖြစ်ပါတယ်အင်္ဂလိပ်ရဲ့ခုနှစ်ရက်16ရက်25ရက်တွေမှာမွေးဖွားတဲ့သူတွေကခုနှစ်ကနန်းသမားများဖြစ်ပါတယ်ခုနှစ်ကနန်းသမားတွေကခရစ်သက်ဂရစ်2022ခုနှစ်မင်္ဂလာနှစ်သစ်မှာတော့တိတ်ကုတ်မှာနေရတဲ့သူတွေတိုက်ပေါ်ကိုရောက်သွားရခြင်းဟာဒီလိုပေရင်ကိန်းခန့်ရဲ့ယေရှုကြောင့်ဖြစ်ပါတယ်။တာမန်အဆင့်ကနေကြီးမားတဲ့ယာထူးကြီးတွေရောက်သွားရခြင်းမှလည်းဒီလိုကိန်းခန့်မျိုးရဲ့ယေရှုကြောင့်ပဲဖြစ်ပါတယ်။ကောင်းချင်းဆိုးချင်းတွေပြီးဆုံးသွားပြီဆိုတဲ့သဘောဖြစ်နေပါတယ်။ဆိုးရာတွေပြီးဆုံးသွားပြီဆိုတော့ကောင်းတာတွေလာပါတော့မယ်။ကောင်းတာတွေပြီးဆုံးသွားပြီဆိုရင်လည်းဆိုးရာတွေရောက်လာတတ်တာကိုတော့သတိထားသင့်ပါတယ်။ဒါကြောင့်ဒီနှစ်ထဲမှာမုတ်ချတိုးတက်ပြောင်းလဲတော့မယ်အခြေအနေကောင်းအခွင့်အလမ်းကောင်းတွေပေါ်ပေါက်လာပါလိမ့်မယ်မရဘူးသေးတဲ့အခွင့်အရေးတွေရမယ်အဲ့ဒီအခွင့်အရေးများကိုအလွယ်သုံးစားမလုပ်မိဖို့တော့တတိပြုပါအခွင့်အရေးကိုအလွယ်သုံးစားလုပ်မိပါကညံ့တော့အပြောင်းလဲဖြစ်သွားတတ်တာတော့အထူးတတိပြုရမှာဖြစ်ပါတယ်ဒီနှစ်ထဲမှာအဆဆအရာရာအဖက်ဖက်ကနေပြီးတော့မုတ်ချတိုးတက်အောင်မြင်ပါလိမ့်မယ်ကိုရောစိတ်ပါချမ်းသာရပါမယ်အံ့ဩစရာကောင်းလာအောင်ဘဝတစ်စိ့ချိုးပြောင်းလဲမြင့်တက်ပါမယ်စီးပွားတက်မယ်ဘဝတစ်ခုလုံးဆက်ကနေကောင်းပြီးပြက်ကနေပြောင်းသွားပါလိမ့်မယ်ရှင်အချစ်ရင်းမှာတော့ရှင်ခုန်တန်တွေပြောင်းလဲသွားပါမယ်အချစ်တွေအယောင်ပြောင်းလဲသွားမယ်တန်ရုံးစင်အနောင်ဖွဲ့အတွဲတာများရခင်အားထက်ပုံမိုလေးနဲ့ခိုင်မာသွားပါလိမ့်မယ်အချစ်ရဲ့ချိုးမိန်နဲ့အသီးပွင့်တွေကိုစွယူစားသုံးရပါမယ်ပြက်တနာအသေးဖွဲလေးတွေကိုအကြောင်းပြုပြီးလမ်းခွဲပြက်ဆဲသွားတတ်တာကိုတော့နှစ်ဦးစလုံးတတိထားဖြတ်တန်းတင်ပါတယ်အိမ်ထောင်ရင်းမှာစိုးနေတဲ့သူများကောင်းလာပြီးတော့ကောင်းနေတဲ့သူများစိုးသွားတတ်တာကိုတော့တတိထားတင်ပါတယ်နှစ်ဦးစလုံးရဲ့ရေတိုရင်မှန်းချက်အချို့အောင်မြင်ပြီးစိတ်ကူးအိမ်မက်တချို့အကောင့်ထဲပေါ်လာပါမယ်အိမ်တော်ပဲ့ရဲ့ဆွေမျိုးချင်းမှာတော့ကျမ်းမာရေးတေလူမျိုးပါညံ့တက်ပါတယ်ငွေကြီးနဲ့ပတ်သက်ပြီးပြောရရင်ငွေကြီးအကျန်စီများရီမန်းချားတာတဲ့ဘုံမှုအောင်မြင်ပါမယ်မထင်မှတ်တဲ့အချိန်မှာမထင်မှတ်တဲ့ပုံစံမျိုးများနဲ့အောင်မြင်ပြီးမထင်မှတ်တဲ့နေရာမှာငွေရတက်ပါတယ်ငွေကြီးအခက်ခဲအကျက်တဲများကြုံနေရပါကအံ့ဩဆရာကောင်းလောက်အောင်လွတ်မြောက်သွားတက်ပါတယ်ဒီနှစ်အတွင်းကြုံတွေ့ရနိုင်တာတွေကတော့၁လုပ်ငန်းအကျန်စီတင့်များပေါ်ပေါက်လာတဲ့ခြင်းနှစ်ရင်းနှီးသောသူများဆေးရုံတက်ရတတ်ခြင်း၃ညီဝင်ချင်းအမွေရချင်းများကြုံရတတ်ခြင်း၄အမှုအချုပ်ထောင်ကက်ဆေးရုံများနဲ့ပတ်သက်ရတတ်ခြင်း၅ရွှေဝင်းမှနာရီတည်င်းကြားရတတ်ခြင်း၆လက်ရှိအလုပ်ကိုစိတ်မဝင်စားဘဲအလုပ်ထွက်ချင်းပြောင်းချင်စိတ်များပေါ်နေတတ်ခြင်း၇ငွေရှာဖွေရလွယ်ကူနေတတ်ပြီးငွေအစုလိုက်ပုံလိုက်ရတတ်ခြင်းရှေ့အဖိုးရံစက်ပစ္စည်းဝင်လာတက်ပြီးစက်ပစ္စည်းဝင်ပြီးထီပေါက်တက်ခြင်း9မိမိထက်ကြီးခဲ့သူတယောက်နဲ့စကားပြောညှင်းခုံရတက်ခြင်း10ပညာအသိရခြင်းသင်တန်းတက်ရခြင်း11မိတ်ဆွေရင်ဆရာရင်တွေရဲ့အကူအညီကောင်းများရတက်ခြင်း12အတုပပို့ခြင်းနဲ့တင်းကျိုင်းမြင့်နှင်းခြင်းရှောင်းမှာမလွဲတာမရှောင်းတာလို့ပို့ရရင်တော့တရော်ကမွန်းဖြင့်ကောင်းလျှော်ပါ13ညနာပွင့်စမ်းပွင့်နေတက်ခြင်းစလီကိုကျင့်တရားကိုထိမ့်သိမ့်ပါ15အမှုဖြစ်နေသူကိုငွေမချင်းရအာမခံခြင်းမပြုလို့ရပြုလို့ပါကကိုပါဒုက္ခရောက်တတ်ခြင်း16စုံမြတ်ချက်အမားချမိတတ်ခြင်း19သူတပားကြောက်တွန်းတာခံရတတ်ခြင်းတို့ဖြစ်ပါရဲ့ရှင်တနစ်တာအကျိုးပေးအဆောင်ကတော့ရွှေဖြစ်ပြီးအကျိုးပေးအရောင်ကတော့အဖြူရောင်ရွှေရောင်နဲ့အဝါရောင်ဖြစ်ပါတယ်တင့်တော်တဲ့တက်စာကတော့တံပရာကျွဲကိုဂျင်းလိမ္မောရှောက်ပေါင်မုံနဲ့ပြားရီတို့ဖြစ်ပါတယ်တတိထားသင်းတဲ့အနေရကတော့မီးလျက်စစ်အပူနဲ့ပောက်ကွဲမှုများဖြစ်ပြီးတတိထားသင်းတဲ့ယောဂါတွေကတော့ယောဂါဆန်းစိတ်သွေးကြောက်ကဲ့တို့ဖြစ်ပါတယ်ကံကောင်းစေတဲ့နေ့တွေကတနင်းကနွေတနင်္လာစနေဖြစ်ပြီးကောင်းကျိုးပေးတဲ့ရက်နဲ့ကနန်းတွေကတော့1 10 19 28 4 13 22 31 2 1120 29 9 16 25ရက်တို့ဖြစ်ပါတယ်ယတရာကတော့ခိုင်ညံ့တွေပြပြောက်ပြီးကံတွေကောင်းတဲ့ကောင်းစေဖို့အတွက်မနဲ့စောစောအိမ်ပြားမှာအနီရောင်ပန်း6ပွင့်တစ်သီး6လုံးတောက်တော်ရီ6ခွက်လူတန်းပြီးအလိုရှိရာများကိုကြာကြာနှနှပြက်ပြက်သားသားအတန်ထွက်ဆွတ်တောင်းမှာ
ချိုးမဲ့ရေထဲမှာအုံးစီ12ဆက်ထဲပါအနီရောင်ပန်းသုံးဝန်းထည့်ပြီးရေချိုးရင်းနဲ့စွတ်တောင်းမှာမိမိရဲ့အနားမှာရှိတဲ့ပစ္စည်းတွေကိုမကြာခဏနေရာပြောင်းရွှေ့ပေးပါမကြာခဏအိပ်ရာပြောင်းအိပ်ပေးပါမကြာခဏခရီးထွက်ပေးရပါမယ်ရှင်ဆရာမင်းသိန်းခန့်ရွှေရန်ထူလင်းရဲ့အိဋ္ဌသဘောဆောင်သည့်ကောင်းသောဟောချက်များမှန်ကန်၍အနိဋ္ဌသဘောဆောင်သည့်မကောင်းသောဟောချက်များတက်တက်ဆင်အောင်လွှဲမှားပါစေသတည်း